14လက်မ display ဆိုတာက tablet တစ်လုံးမှာဘလို့မှမြင်နေကြကိစ္စမဟုတ်13လက်မရှိတဲ့13လက်မတော့မဟုတ်12.9လက်မရှိတဲ့ iPad Pro ကိုမြင်ထားပြီးသားဆိုရင်တော့မှဒီ Mi Bud 6 Max ကိုမြင်ရတဲ့အချိန်မှာရော Tab S9 Ultra ကိုမြင်တဲ့အချိန်မှာရောတိတ်သားမကြောက်တောက်ကျိုးနေကိုကြီးတဲ့ device ကြီးဟာလို့ခံစားနေရတော့မယ်ပြီးတော့ tablet တစ်လုံးအနေနဲ့ဒီလောက်ကြီးဖို့လိုလားဆိုတဲ့ခံစားချက်ကလည်းရနေတော့မယ်ဆိုတော့အဲ့ဒီ tablet တစ်လုံးမှာဒီလောက်ကြီးဖို့လိုလားဆိုတာရယ်ဒီဗီဒီယိုမှာဘယ်သူတွေကဒီ14လက်မ tablet ကြီးနဲ့ကိုက်မလဲဆိုတာကိုအဖြေရှာကြည့်ကြမယ် Okay TBH Labs နဲ့ကြိုဆိုပါရစေဒီ tablet ကြီးမှာကလည်း Mi Bud 6မှာတော့ငါလိုမျိုးပဲဒီဇိုင်းကဒီပုံစံတိုင်းပဲပေါ့နော် build quality ကလည်း all metal body နဲ့တော်တော်လေး solid ဖြစ်တော့မယ်မတော်တဆကွေးသွားမှဘာညာလေးစိတ်ပူကြမလို့ဘူးတော်တော်လေးတော့တင်းတင်းကြီးကြီးလေးလေးရှိတယ်အထူက 6.53 mm ဆိုတော့ Tab S9 Ultra လောက်ကတော့မပါဘူးဆိုပေမဲ့ထူတဲ့အနေထားတော့လည်းမဟုတ်ဘူးသူကအနေတော်လောက်လေးပဲပေါ့နော်အလေးချိန်ကတော့တော်တော်လေးကိတ်တယ်950 gram ဆိုတော့ဖုန်း3လုံး4လုံးပေါင်းစာလောက်ကိုရှိတယ်အဲ့ရထဲမှာရုပ်ရှင်ယူကြည့်လို့ကတော့အဆင်မပြေဘူးပြုတ်ကြလို့ရှိရင်တော်တော်နာမှာလက်ထဲမှာလေအကြာကြီးမကင်ထားနိုင်ဘူးဒီကောင်ကဇဝဲပေါ်မှာ Stanley နဲ့တင်ထားပြီးတော့ကြည့်ရင်ကြည့်ဒါမှမဟုတ် website ဒီ tripod ဒီ stand တို့အဲ့လိုပုံစံမျိုးနဲ့ဆင်ထားမှရမယ်ရုပ်ရှင်ဆိုရင်ထိုင်မကြည့်ရှင်နဲ့ကျွန်တော်တို့လိုငပင်းမျိုးနဲ့ကတော့တိတ်မကိုက်ဘူးဒေါင်းတွေကလည်းနည်းနည်းလေးစူးတယ်ဒီအလေးချိန်လေးမှာလက်ထဲကိုနစ်ဝင်ပြီးတော့လက်ကနာတာမျိုးလေးဖြစ်တယ်ဒါကတော့keyboard cover မတက်ရသေးလို့လည်းဖြစ်ကောင်းဖြစ်နိုင်မယ် speaker grill က4ပေါက်ဆိုပေမဲ့ဒီ tablet ကြီးမှာ speaker တကယ်တမ်းက8လုံးပါတယ် Dolby Atmos support ရတယ်Mi Bud 6ရဲ့ quad speaker ကလေးကသဘောကျလာတာဗျာဒီ Mi Bud 6 Max ကတော့လုံးဝပြောမနေနဲ့တော့စိတ်မပြတ်စေရအောင်ပြောရရင်ဒီကောင်းရဲ့ speaker တွေကပုံမှန် laptop တစ်လုံးရဲ့ speaker ဓာတ်ကိုအများကြီးပိုတာတယ်ကောင်းဆို bass နဲ့ mid အတွက်က speaker ၄လုံး high အတွက်က tweeter ၄လုံးအဲ့လိုထည့်ထားတာ sound stage လည်းတော်တော်လေးကျယ်တယ်ဆိုတော့ရုပ်ရှင်ကြည့်တာပဲဖြစ်ဖြစ်တခြင်းနှောင်းတာပဲဖြစ်ဖြစ်အတန်လဲကျယ်သလို full sounding လည်းဖြစ်တယ်ဒါမျိုး tablet ကြီးမှာဘယ်သူကမှတော့ငကြက်တက်ပြီးသုံးချင်မှာတော့မဟုတ်ဘူးအဲ့ဒီချက်ကကျွန်တော်တော်တော်လေးသဘောကျတဲ့တစ်ချက်ပဲ display က14လက်မကို LCD panel resolution က2880 1800ဆိုတော့ဒီ14လက်မ display ကြီးမှာတော့တော်တော်လေးကို sharp ဖြစ်တယ်120Hz refresh rate လည်းရမယ်သူရဲ့ processor ကလည်းသူ powerful ဖြစ်တဲ့လောက်ဖြစ်တယ်ဆိုတော့ဘာလို့ so smooth ပဲ HDR10 Dolby Vision support တွေပါတယ် DCI-P3 100% coverage ရတယ် professional use အတွက် color မှန်အောင်လို့ calibrated လုပ်ပေးထားပြီးသားဆိုတော့ဒီ tablet ကြီးကိုသုံးပြီးတော့ပုံဆွဲမဲ့သူဒါမှမဟုတ် edit လုပ်မဲ့သူတွေအတွက်ကလည်းအကြောင်းမမှန်ပါဘူးစိတ်ပူကြမရှိဘူး brightness ကလည်းဒီကောင်က600 nits ဝန်းကျင်လောက်ထိရတယ်ဆိုတော့ indoor usage မှာတော်တော်လေးလင်းတယ်အဲ့တော့ LCD panel ဆိုပေမဲ့Avara LCD budget LCD panel တွေတော့မဟုတ်ဘူးတော်ရုံတန်ရုံ OLED တွေနဲ့ရှင်းလို့ရတယ် contrast တွေမဆိုးဘူး viewing angle တွေတော်တော်လေးကောင်းတယ် HDR အတွက် peak brightness state မများတာနဲ့ True Black မရတာတော့ပဲအားနည်းချက်ရှိမယ်တကယ်ဆိုရင် xiaomi အနေနဲ့ဒီ tablet ကြီးမှာ AMOLED panel ထည့်ပေးနိုင်ရင်တော့ပိုကောင်းပေမဲ့ Tab S9 Ultra ရဲ့ဈေးတစ်ဝက်လောက်မှာဒီလောက် panel quality ရတာတော်လောက်ပြီလေဘာထပ်လို့ရှင်နေသေးတာလဲပေါ့နော် display size မှာက14လက်မဖြစ်တဲ့အတွက် dual app တွေသုံးရတာမှာ full size နီးပါးကောင်းတယ်14လက်မ laptop တွေမှာသုံးရတဲ့ပုံစံတိုင်းပဲခက်တာကျွန်တော်တို့စမ်းတဲ့အချိန်မှာ keyboard cover လေးတော့မရှိလိုက်ဘူးဆိုတော့အဲ့ဒီမုံနဲ့ဘာညာ laptop လိုမျိုးသုံးလို့မရလိုက်ဘူးပေါ့နော်ဆိုတော့ multitasking လုပ်ဖို့စိတ်ကူးမယ်ဆိုလို့ရှိရင်တော့ keyboard cover ကမဖြစ်မနေဘူးဝယ်ရလိမ့်မယ်အဲ့လိုဝယ်မှပဲဒီကောင်းကို laptop ပုံစံမျိုးသုံးလို့ရမှာပြောရရင်ဒီ tablet ရဲ့ full potential ရဖို့အတွက်ကပန်ရော keyboard cover နဲ့ရောချိန်မှရမယ်ချိန်မှမိုက်မယ်ပေါ့နော်ရမယ်တော့မဟုတ်ရင်ဒီတိုင်း display ကြီးတာလောက်ကလွယ်ပြီးတော့တိတ်အသုံးဝင်မှာမဟုတ် performance က2022ရဲ့ flagship SoC Snapdragon 8 Plus Gen 1လက်ရှိ Snapdragon 8 Gen 2ကိုမမီပေမဲ့8 Plus Gen 1က8 Gen 1ထက်တာမန်ပိုင်းမှာအများကြီးပိုကောင်းတဲ့ SoC ဆိုတော့ဒီကောင်း performance ကလည်းသဘောကျနေစရာဖြစ်တော့မယ်ဆိုတော့ benchmark တွေကိုကျွန်တော်ဒီမှာပြပေးထားမယ်ပြီးတော့ MDK မဟုတ်ဘဲနဲ့ Qualcomm ရဲ့ flagship SoC ဖြစ်တဲ့အတွက် emulator game တွေကောင်းကောင်းဆော်လို့ရတယ်တကယ်တမ်းမှလည်းဒီ tablet ကြီးနဲ့က Mobile Legends ကိုလက်ကကင်ထားပြီးတော့touch screen နဲ့ဆော်ရတဲ့ game တွေကတော့ဆော်လို့ကောင်းမှာမဟုတ်ကြိုက်တဲ့သူကလည်းကြိုက်တာပဲကျွန်တော်တို့ကတော့အဲ့လောက်ကြီးတာအဆင်မပြေဘူး stand နဲ့ထောင်ထားပြီးတော့ wireless controller support လုပ်တဲ့ game တွေကိုဆော်မယ်ဆိုလို့ရှိရင်တော့ပုံမိုက်တယ်ဆိုတော့ emulator game တွေကပုံမိုက်တယ်ပေါ့နော်ဒါကြီးနဲ့ဆိုလို့ရှိရင် K-Home PS2 emulator တွေကိုပြန်ဆော့တဲ့သူတွေတော်တော်လေးဆော့လို့ကောင်းတယ် Nintendo ဘာညာဆိုလို့ရှိရင်လည်း Android အတွက်ကို Yuzu တို့ Citra တို့ရနေပြီဆိုတော့ emulator game ဆော့မယ်ဆိုရင်ဒါကြီးကတော်တော်နှိမ့်ကြတယ်ဒါ example ကိုပြောပြတာเนาะဥပမာပြောပြတာကျွန်တော်တို့ channel က piracy ကိုတော့အားမပေးဘူးဆိုတော့လုပ်တော့မလုပ်ပြတော့ဘူးလောက်ရှင်လုပ်လို့ရတယ် Genshin Impact ကိုအခုပြထားတဲ့အတိုင်းပဲ higher setting မှာကောင်းကောင်းဆော့လို့ရတယ် frame drop မဖြစ်ဘူးပူတက်လာတာမျိုးမရှိဘူးဒါပေမဲ့
tablet size ကတော့အပူထုတ်တဲ့ဒီ heat dissipation area များလို့လည်းဖြစ်လိမ့်မယ်ပေါ့နော် 8+ Gen 1ကလည်း efficient ဖြစ်တာလည်းပါပါတယ်ဆိုတော့ game software ရဲ့ experience က Redmi K60 Ultra ရဲ့ Dimensity 9200ထပ်ပိုကောင်းတယ်ခုမှစဉ်းစားမိတာ K60 Ultra မှာလည်း Dimensity 9200အစားဒီ 8+ Gen 1ထည့်ထားလိုက်လို့ရှိရင်လည်းပိုအဆင်ပြေနေတာပဲမသိဘူး Dimensity ကပေါ်ချောင်ကောင်းရလို့လားမသိဘူး Selfie camera အနေနဲ့က Mi Band 6 Pro မှာမုံကပါတဲ့20 megapixel ပဲပြန်သုံးထားတာဒါပေမဲ့ဒီကောင်မှာ TOF sensor ပါတယ်ဆိုတော့လူအနားရောက်လာလို့ရှိရင် auto wave ပါညာရတယ် video call application တွေမှာ center stage လိုမျိုးလူကိုလိုက်ချိန်ပေးတဲ့ function ပါမယ်ဒါပေမဲ့ကျွန်တော်တို့ zoom နဲ့ပဲဆန်းတာတော့မသိဘူးတရုတ် app တွေမှာပဲရတာတော့မပြောတတ်ဘူး zoom မှာမရဘူး back camera က50 megapixel main camera ရဲ့2 megapixel depth sensor ရဲ့ဒါတော့တိတ်သုံးစားမရပါဘူးပုံမှန်တိုင်းပဲ document scan လုပ်တာလောက်ထိပဲသုံးလို့ကောင်းတယ် battery အနေနဲ့မှကျတော့ဒီကောင်က 1000 mAh ပါတယ်အားတော်လေးခံတယ်တနေ့လုံးကြိုက်သုံးရင်တော့မှညဘက်မှာ30ရာခိုင်နှုန်းလောက်အထိကတော့ကြံနှုံးပဲကျွန်တော်စိတ်ထင်0 to 100ကိုဒီကောင် screen on time 10နာရီကျော်လောက် AC ရတယ်ပြီးတော့67 watt fast charging လည်းရတယ်ဆိုတော့0 to 100ကိုတနာရီဝန်းကျင်လောက်နဲ့ပြည့်တယ်33 watt reverse wire charging ပါတာလည်းတခြားဖုန်းတွေကိုအပြင်သွင်းမှုအတွက်အရေးပေါ် power bank အနေမျိုးအနေနဲ့လည်းသုံးလို့ရတယ်ခြုံပြီးတော့ပြောရရင်ဒီ tablet ကြီးကအပြင်သိမ့်မတည်ပဲနဲ့အိမ်မှာပဲ stand နဲ့ထားပြီးတော့သုံးတာမျိုးဒါမှမဟုတ် keyboard cover နဲ့ laptop ပုံစံမျိုးသုံးတာမျိုးအတွက်ပိုအဆင်ပြေတယ်Mi Band 6 review တော့ငါလို့ပဲဒီကောင်တွေကမြန်မာ keyboard လည်းရိုက်လို့အဆင်ပြေအောင်လုပ်လို့ရတယ်ဆိုတော့ casual laptop တစ်လုံးလိုမျိုးသုံးချင်ရင်သုံးလို့ရနေပြီ game ဆိုဖို့အတွက်ကတော့ touch နဲ့ game တွေကတော့ကျွန်တော်တို့အနေနဲ့အဆင်မပြေဘူးမကြိုက်ဘူးခိုင်းရတာလေးတယ် game interface ကလည်း tablet optimize ဖို့လိုတယ် controller သုံးပြီးတော့ emulator တွေဆောက်မဲ့သူတွေအတွက်ကတော့ share ပဲပြီးတော့ drawing tablet ကောင်းကောင်းကြီးကြီးနေမလားအားရရပါရရကြီးဆွဲကျင်တယ်ဆိုလို့ရှိရင်ကြတော့မိုက်တယ် graphic designer တွေအတွက်လည်းအဆင်ပြေကောင်းပြေနိုင်တယ်ကိုသုံးတဲ့ software ပေါ်မှာတော့မူတည်တယ်ပေါ့နော်နောက်တစ်ခုကဒီကောင်ဈေးက22သိန်းကျော်တယ်အဲ့ဒါကို keyboard cover 5သိန်းခွဲနဲ့ stylus 3သိန်းခွဲလောက်ပေါင်းလိုက်ရင်တော့နည်းနည်းတော့ကိတ်သွားမယ် game ဆော့မယ်ဆိုလို့ရှိရင် controller ကောင်းကောင်းတစ်ခုပါထပ်ဝယ်ရမယ်ဆိုတော့နောက်ထပ်5သိန်းကနေ10သိန်းလောက်ထိတက်မသုံးဆိုရင် display ကြီးတာကြီးကလွဲပြီးတော့ချပါမှသိမထူဘူးကျွန်တော်အနေနဲ့ကတော့အနည်းဆုံး keyboard cover လောက်ကဝယ်သင့်တဲ့ထင်မှာပါတယ်ဒါပေမဲ့ Tab S9 Ultra 350ဆိုတော့ဒီကောင်က accessory နဲ့ပေါင်းလိုက်မှ Tab S9 Ultra ရဲ့ဈေးတစ်ဝက်ကျော်လောက်လေးပဲရှိသေးတယ်ကျွန်တော်မြင်နေမှာတော့ပုံမှန်လူတော်များများအတွက်ကဒီ Mi Band 6 Max ကြီးကအရင်ကြီးလုံးနဲ့ရိုး Mi Band 6 size လောက်ကအတော်ပဲတဲသွားတဲလာသိမလားအဲ့ရပေါ်မှာရုပ်ရှင်တင်ကြည့်ပါညာလည်းအဆင်ပြေတယ်ဒါပေမဲ့တယောက်နဲ့တယောက်နဲ့တော့မတူဘူးလေဆိုတော့ခင်ဗျားတို့ကဒါကြီးကိုလိုချင်စိတ်ဖြစ်လားအရင်ကြီးတယ်ထင်လားကြည့်အောင်မှကြိုက်တာလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခုံတော့လည်းရပါတယ် Okay နောက်နေ့မှတွေ့တော့